ဟုတ်ကဲ့ပါခင်ဗျာ။ငူရော်ပြီးနောက်ပိုင်းကားလန်းဒီပေါ်မှာရှွ့နေ GIN နေပြည့်နေပြီးနေပူရင်တော့ဖုံမှုန့်နေနဲ့တွတ်မှုနေပါလေ။ဒီကားလန်းဘေးမှာရှိတဲ့ဈေးဆိုင်တွေရက်ွက်တူရက်ွက်သားတွေနဲ့ပြီးသွားပြည်သူတွေနေရှင်ဖုံမှုန့်နေကိုရှူဆိုင်နေကြရပြီးဂျမာကြီးကိုထိခိုက်နိုင်တယ်လို့တိုင်းသားရမျိုးနယ်အတွင်းမှာနေတိုင်းသူတူကပြောပါဗါတယ်။ ကုံငားကြီးတွေတွာလာများတဲ့လမ်းဖြစ်တယ်လို့အချိန်မီလဲပြုပြင်တာမရှိတဲ့အတွက်ပျက်စီးရတာလို့မြို့ကန်တွေကသုံးသပ်နေကြပါတယ်ခင်ဗျာ